ราบาชนในงานการมีมาตรีพิยานายดีกันในสัตว์มาลานเซชียนในตอนนี้ซีซันนี้สัตว์ในบาบีดีซีซันอารอไดนาดีดารีเดกาตรีนุยไดนารีเอตันในอเมริกาบูซูซีเดนสัตว์ทาราพิบารีในซีมีมาสนอเจนยันในคนในสังหามในการในคนในเควตีไลน์ตัวสัตว์ชาวมีดาสกุลในตัวมาคนตัวมีการเฮสมาพายุน่าชาวในมาเรจุมาอามีบาဒီနေ့မှာကြားကြရမယ့်သတင်းတွေကတော့ဂရင်းနီပြည်နယ်မှာစက်တင်ဘာလအတွင်းမနေ့ကအထိတိုက်ပွဲတွေကြောင့်တေဆုံးတဲ့အရက်သား11ယောက်ရှိနေပါတယ်။အင်းတို့မှာစစ်ကောင်စီစစ်ကြောင်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့အင်းတို့ PDF တို့ကကြားဖြတ်တိုက်ခိုက်ခဲ့ပါတယ်။တဲ့င်းလွာရီတဲမှာတော့ရခိုင်ပြည်နယ်ရသိတောင်မှာနေကြားဆောင်စခန်းတစ်ခုကိုရခိုင်တပ်တော်အေအေကပြစ်ခတ်ခဲ့ရကစစ်ကောင်စီစခန်းမီးလောင်ကျွမ်းခဲ့တဲ့အကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်မှာဝန်ထမ်းတွေကစစ်ကြောင်း၅ကြောင်းနဲ့စစ်ကောင်စီဝါရဖြန့်ချီလှုပ်ဆောင်နေရမှာအောင်မြင်မှုဘလောက်ထိရှိပါသလဲဆိုတာနဲ့ချင်းပြည်နယ်တောင်ပိုင်းမတူပြည်မှာအဝင်အထွက်လမ်းကြောင်းတွေကိုစစ်တပ်ကပိတ်လိုက်တဲ့အတွက်ဘလို့အကျိုးဆက်တွေဖြစ်လာနိုင်မလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်သွားမှာပါရှင်။ဂရင်းပြည်အတွင်းမှာစက်တင်ဘာလ1ရက်နေ့ကနေ29ရက်နေ့အထိဒေတာအတွင်းတိုက်ပွဲတွေကြောင့်အရက်သား12ဦးသေဆုံးခဲ့တယ်လို့ဒေတာခန်တွေပြောကြားချက်နဲ့ကန္ဒရာရီတိုင်းမှာကောက်ယူထားတဲ့အချက်အလက်အရသိရပါတယ်။သေဆုံးသူတွေထဲမှာကလေး3ဦးပါဝင်ပြီးစက်တင်ဘာလ9ရက်နေ့မှာတက်ရှင်းနှစ်အရွယ်ယောက်ျားလေး2ဦးလက်နက်ကြီးစထင့်မှန်သေဆုံးခဲ့ရပါတယ်။လက်နက်ကြီးကြောင့်သေဆုံးသူ10ဦးရှိခဲ့ပါတယ်။တအပင်စက်တင်ဘာလ18ရက်နေ့ကမြို့တွင်ပုံကြီးကျောင်းတစ်ခုမှာစစ်ပေးဆောင်နေရင်လက်နက်ကြီးကြားရောက်တာကြောင့်ပွဲကုန်းရက်ကွက်မှာနေထိုင်တဲ့အသက်17နှစ်အရွယ်မင်းကလေးတဦးအသက်9နှစ်အရွယ်မင်းကလေးတဦးအပြင်အမျိုးသားနှစ်ဦးလည်းလက်နက်ကြီးစထိမှန်တေဆုံးခဲ့တာကြောင့်မိုးပြေမြို့အတွင်းအရက်သားတေဆုံးသူ9ဦးရှိနေတယ်လို့ဒေတာခန်တွေကပြောပါတယ်။လွယ်ကော်မြို့မှာစက်တင်ဘာလ19ရက်နေ့ကပတာငေးကြီးရွာတဝိုက်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းလက်နက်ကြီးထိမှန်မှုကြောင့်မျိုးသမီးတဦးနဲ့အမျိုးသားတဦးတေဆုံးခဲ့ပါတယ်။ကချင်ပြည်နယ်အင်းတော်မြို့နယ်မှာစစ်ကောင်စီရဲ့စစ်ကြောင်းနှစ်ကြောင်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့အင်းတော် PDF ပူးပေါင်းတပ်ဖွဲ့တို့ကကြားဖြတ်တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီတပ်သား6ယောက်သေဆုံးခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တွေဘက်က KNG ကိုပြောပါရယ်စစ်ကောင်စီရဲ့စစ်ကြောင်းခြုံကိုတိုက်ခိုက်ခံခဲ့ရတဲ့နောက်မှာတော့အရက်သားအယောက်20ကိုလူသားတိုင်းအဖြစ်အဲ့ဒီတပ်ကဖမ်းဆီးခေါ်ဆောင်သွားတယ်လို့လည်းဒေသခံတွေကပြောပါရယ်စက်တမာလ24ရက်နေ့ကအင်းတော်နဘာကျေးရွာနဲ့မော်လူးမြို့ကြားမှာစစ်ကြောင်းထိုးလာတဲ့အင်အား300လောက်ပါတဲ့စစ်ကြောင်းနဲ့အင်အား120ကျော်ပါတဲ့အင်းတော်ဘက်ကတက်လာတဲ့စစ်ကြောင်းကို KIA နဲ့အင်းတော် PDF ပူးပေါင်းတပ်ဖွဲ့တို့ကမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပါရဲ့ရှင်မွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်အပေါ်ဆွတ်ဆဲထားတဲ့ရွေးကောက်ပွဲမလျော်ဩစာသုံးမှုကိုစက်တင်ဘာ29ရက်နေ့မှာယုံထုတ်စစ်ဆေးခဲ့ပေမဲ့တက်တည်မလာတဲ့အတွက်ယုံချင်းထပ်ရွှေ့လိုက်ရတယ်လို့တရားရုံးနဲ့နှိစတဲ့အတိုင်းဝိုင်းကပြောပါတယ်ဒီယုံချင်းမှပြန်ခေါ်တက်တည်တွေဖြစ်တဲ့စစ်ကောင်စီကမော်လမြိုင်ခရိုင်ထွေထွေရွေးကောက်ပွဲကော်မရှင်ဖွဲ့ခွဲသွင်းရေးမှူးဖြစ်တဲ့ဦးထင်ကျော်နဲ့အဖွဲ့ကိုစစ်ဆေးဖို့စီစဉ်ခဲ့တာပါတိုင်မဲ့ပြန်ခေါ်တဲ့တက်တည်တွေမလာတဲ့အတွက်လာမယ့်ယုံချင်းကိုတော့အောက်တိုဘာ17ရက်နေ့ကိုထပ်ချိန်လိုက်တာဖြစ်ပါတယ်ယုံချင်းလာတဲ့ဝန်ကြီးချုပ်ဒေါက်တာအေးဆန်ကတော့ကြားမှရေကောင်းမှုနေတယ်လို့တရားရုံးနဲ့နီးစပ်သူတွေကပြောပါတယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်ကိုစစ်ကောင်စီကပြီးခဲ့တဲ့2020ထွေထွေရွေးကောက်ပွဲမှာမလျော်ဩစာသုံးခဲ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့ရစတက်ကြီးဥပဒေပုံမှန်1013စာနဲ့အမှုနှမှုဖွင့်လှစ်ပြီးတရားစွဲဆိုထားတာဖြစ်ပါတယ်ဒီမှုအတွက်ဝန်ကြီးချုပ်ဒေါက်တာအေးဆန်ကိုဖမ်းဆီးချုပ်နှောင်ထားတဲ့စိတ်မရောပဟိုအချင်းထောင်ရှိအထူးတရားရုံးမှာယုံထုတ်စစ်ဆေးခဲ့တာဖြစ်ပါတယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်ကတော့စစ်ကောင်စီကဆွဲဆိုထားတဲ့ရွေးကောက်ပွဲမလျော်ဩစာသုံးမှုအတွက်အပြစ်မရှိကြောင်းတရားခွင်မှာထပ်ဆိုထားပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ชิมบีเนฟลามิโอปิดูเซียงมาเซียงโอจีเอพีจาวันทันสองนี่เด้ดาวดาตลาวันชนทันหาดีกันนี่มันน่ะไปมาตู้เย็นเองมาจูสเวชับรอมิมิโกโก้มิมิส่งเสียงตัวบาร์เร่อแต่ลิซ่าจะเนี่ยอยู่ชีเด้เซียงโอจีหาชิมบีเนี่ยจ้าจาวันเจียงสวัสดิ์ทันสองเคเรเซียงจะเอาพีบีลูเชลูเคนป้อมยาเร่ตุเล่พีเจลูดีด้ากันวิกาคนนู้นต้องตื่นทันเอาพี่บาร์เร่ดีเซียงโอจีฮะฮักคามิโอเน่ลำตุ้งเจียวซาตีพี่ปีโร่ฟลามิโอปีตุ้งเซียงมาเซียงโอจีเอพีนั่นเนี่ยจอดาวน์ทันสองเคเรตุพี่ปารีกูเวกาลาจวนฟลามิโอกาลูนาเรโกจิชูซังชากูตาเปมูมาส่วนจำมันสองเคเรจวนเลยฟลามิโอมาสัมผัสปกติยาวพี่เจสุบีเดี๋ยวเฉยใจชิลันฮัตส์เดินทางกับกงพิวทาร์ดเพื่อไปดาวจ้าตลาดวันชนทันยาอยู่อัลลังโอฮักคามิโอกูเปลี่ยนผู้สั่งโปรครีนทงดันเนอหนีดินจูบูเปลี่ยนเส้นนิจาไปเรื่อยๆฉันมีดังบันบินเดียมอยู่เนมาอันนั้นเต็งสิกังสิตาพเนปูปิดูสิพีเอ็นโอพีเอ็นเอสิตินดันสินเปิดเตยอบิตินันสินเย่ปอดที่กูปูด้วยสิเสียจ้าไปพีเอ็นเอสิตินันสินจะชวนเนปิวสอดีอพวยวันเรียพีสิกังสิกาเปียเดตันนันเนปินเดียมอยู่เนปิดูเรโกพีดีเอ็มเนปัดเดตูเรโซบิตันนันเนเชิงชาวดารุสินีเนลูดีราคันเรกาพิอบาร์เรสับดิมันเซคุนียันเนมันเอกันนันเนเซตนายวินจินลาวมาพินเดียมอยู่เนจ้าสุยานีโกลงเดรานามาเย่ปอดีตินันสินเขจาราบาเอริสิตินันสินบวยมาคลอจิไซตัมมังงาตัมมามูเนตูพีเอ็นเอยาชีเรจิดาดวินข้าทาร์เรพิวสอดีอจีเอเกเรปาวินเตยเอาจาราผิดไปเลยสิทธาท้าวคำพิสูจน์ที่พ่อเวเนหาปีนี้ไม่เนี่ยเตรียมเตรียมวันเตรียมทัพปีนัทท้องนัทเสตตงคุณยุ้ยก็ป่วยด้วยสิกังสิทธาพ่อกูท้าวคำผู้อตันเชื่อเส้นไล่ออนี่เนี่ยลุเลติราคันวิกาพิอบาร์เลยဆက်ပြီးတင်းလော်ရီကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်ရသိတောင်မြို့နယ်စေဒီပင်ကျေးရွာနာကအထက်နန်းရနေသားဆောင်တက်အထိုင်စခန်းကိုရခိုင်တပ်တော် AA ကထိုးစစ်ဆင်တိုက်ခိုက်ခဲ့တဲ့အတွက်တိုက်ပွဲဖြစ်ပွားခဲ့ပြီး AA က RPG နဲ့ပစ်ခတ်ခဲ့လို့စစ်တပ်စခန်းမီးလောင်သွားပါတယ်ဒီကြောင့်ကိုတော့နရင်ဂျရာသတင်းဌာနအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်ရှင်စေဒီပင်ကျေးရွာသားတယောက်ကတော့နရင်ဇာကိုအခုလိုပြောပါတယ်AA ကပထမဆုံး RPG နဲ့ထုလို့မီးလောင်သွားတဲ့အခြေအနေပါစခန်းနေရာတောင်ထက်မှာတောက်လျှောက်ရှိပါတယ် AA ကစားပစ်တာပါမြောက်ဘက်ခြမ်းကစခန်းမှာထိတယ်မိခိုးတွေထွက်လာတော့ခဏငြိမ်သွားသေးတယ်ခဏနေတော့စစ်တပ်စခန်းကုန်းတွေဘက်ကလည်းပြန်ပစ်တယ်ပြီးတော့မှတနတ်တန်တွေအများကြီးထွက်လာတာပါအနည်းကစက်တင်ဘာ29ရက်နေ့ညနေ 9:00 နာရီကျော်အချိန်ကစတင်ကမိနစ်40အကြာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးနောက်ည 10:00 နာရီလောက်အထိရသေးတောင်အခြေဆိုင်936တဲရင်ကလက်နက်ကြီးတွေပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါရီ9:00 နာရီလောက်ကစဖြစ်ပါတယ်မိနစ်40လောက်အထိဇက်တိုက်ကြားရတယ်လက်နက်ကြီးပစ်တန်နေလဲအချက်20ကျော်လောက်ကြားရတယ်နောက်ထပ်ရသေးတောင်936လက်နက်ကြီးစခန်းကပဲလှမ်းပစ်နေတယ်လက်နက်ကြီးနဲ့အပြစ်ခံရတဲ့နေချာဆောင်စခန်းဟာမီယူတောင်အခြေဖက်ချံကြောက်ပန်းသူဇေဒီပြင်အကြားဖောက်လုပ်ထားတဲ့ကာလန်နဘေးအဝင်ဝါကအထက်နန်းရဇေဒီတောင်ပေါ်မှာတည်ထားတဲ့စခန်းဖြစ်ပါတယ်။အဲ့ဒီကာလန်ကိုဇေဒီပြင်ကြောက်ပန်းသူတောင်ကျော်ကာလန်လို့လူသိများပြီးမီယူတောင်ကိုဖြက်ကမောင်တော်မြို့နေတောင်ပိုင်းနဲ့ရသိတောင်မြို့နေအနောက်ဖက်ချံကိုပြီးခဲ့တဲ့နှစ်ပိုင်းအတွင်းကဖောက်လုပ်ခဲ့တာဖြစ်ပြီးစီရေအရာအရေးပါတဲ့နေရာမှာတည်ရှိတဲ့စခန်းဖြစ်ပါတယ်။အဲ့ဒီစခန်းမှာစစ်ကောင်စီတပ်သား80လောက်ရှိတယ်လို့သိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကရသေးတောင်မြို့နယ်မငင်းတောင်ကျေးရွာအနားမှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးဩဂတ်လ31ရက်နေ့မှာလေရေစိုးရှောင်းပြူဟာကရိခဆင်းယူတဲ့စစ်ကြောင်းကိုရခိုင်တပ်တော် AA ကကြားဖြတ်တိုက်ခိုက်လို့စစ်ကောင်စီတပ်သား4ဦးကြဆုံးခဲ့ရပါတယ်။ဒါအပြင်ဩဂတ်လ13ရက်နေ့ကလည်းဒုံဖိုက်နဲ့ရှင်ခါလီကျေးရွာအကြားမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးစစ်ကောင်စီတရင်ခွေတစ်ခုလုံးကြာဆုံးခဲ့ပြီးနောက်အငုံမော်ကားလမ်းကိုစစ်ကောင်စီတပ်ကပိတ်ထားခဲ့တာဟာအခုအချိန်ထိပဲဖြစ်ပါရရှင်။မွန်ပြည်နယ်မှာစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာအသီးသီးကဝန်ထမ်းတွေပါဝင်တဲ့ဒေသဖွံ့ဖြိုးရေးအတွက်လုပ်ပေးမဲ့စစ်ကြောင်းကြီး၅ကြောင်းလိုအမည်ပေးထားတဲ့အဖွဲ့ဟာလူမှုကိုစစ်တပ်နဲ့ပူးပေါင်းဖို့နဲ့နေမြေသတင်းတွေပေးဖို့စီယုံခဲ့ကြပါတယ်။သူတို့ရဲ့လုပ်ရက်တွေဟာအောင်မြင်မှုဘလောက်ထိရတယ်လဲဆိုတာကိုတော့တော်လန်ရေးအင်အားစုတွေရဲ့အမြင်ကိုတန်လွင်ထိုင်းကမတ်ဆန်ဒီကစူးစီးထားပါတယ်
ဟိုနေမှာအနာသိန်းစကောင်စီလက်အောက်ခံဌာနဆိုင်ရာတည်တည်ကဝန်ထမ်းတွေပါဝင်နေစစ်ကြောင်းကြီး၅ကြောင်းအမည်ရအဖွဲ့ကစက်တင်ဘာလပထမပတ်ထဲကနေနယ်လက်စီယုံရေးဆင်နေတာပါ။အဲ့ဒီစီယုံရေးဆင်မှုဟာယခုလပုံပိုင်းအတွင်းမြို့နယ်အများစုမှာကြေကြေပြန့်ပြန့်ပုံမိုးလှုပ်ဆောင်လာပေမယ့်စက်ကောင်စီရဲ့ပြည်သူအပေါ်ရက်ဆက်တဲ့လုပ်ရက်တွေကြောင့်ပြည်သူလူထုတွေဘလို့မှပါဝင်လာမှာမဟုတ်တလို့ပြည်သူတွေကစက်ကောင်စီနဲ့ပူးပေါင်းသွားမှာမဟုတ်ဘူးလို့တော်လှန်ရေးအင်အားအစုအဖွဲ့တာဝန်ရှိသူတူကတန်လွင်တိုင်းကိုပြောပါလေ။လုံးမီလုံးရရှောက်လုံးနေတယ်လို့ပဲမြင်တာပေါ့ကျွန်တော်တို့အနေနဲ့ဘာမှလည်းအရာရောက်လာမှာမဟုတ်ဘူးပြီးတော့ပြည်သူတွေလည်းသူတို့ပေါ့အမြင်ကြည့်လာမှာလည်းမဟုတ်ဘူးအခုတလောဆုပ်ဖို့ဆိုတာပေါ့ဟိုကလေးလေးတွေသိဆုံးမှုတွေများလာပြီးတော့လေပြီးတော့လေးရင်အသုံးပြုမှုတွေများလာပြီးတော့ဘယ်လိုမှလည်းပြည်သူတွေသူတို့ဘာပြန်ပါဖို့မရှိဘူးစစ်ကောင်စီရဲ့စစ်ကြောင်းကြီး၅ကြောင်းဟာရက်ရွာအေးချမ်းတာယာရေး၊တရားဥပဒေစိုးမိုးရေး၊လုံခြုံရေး၊ပညာရေး၊ကျန်းမာရေး၊လူမှုရေး၊စိုက်ပျိုးမွေးမြူရေး၊လူကုန်ကူးမှုအန္တရာယ်၊ COVID-19 ရောဂါကာကွယ်ဆေးအချိန်တိထိုးနိုင်နိုင်ရေးဆိုတဲ့အကြောင်းပြချက်နဲ့ဒေသခံတွေကိုလိုက်လံစည်းရုံးနေခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့လိုက်လံစည်းရုံးမှုအပေါ်ပြည်သူတွေအနေနဲ့ထိတ်တိုက်မတွေ့မိအောင်သတိထားနေထိုင်ကြဖို့ထိတွေ့ဆက်ဆံရပါကလည်းအထောက်အလျောက်ဆက်ဆံပြီးနေထိုင်သွားကြဖို့တိုက်တွန်းထားတာပါ။လူရတော့လို့စီယုံတိုင်းတွင်းမေးမြန်းမှာပဲဒါသူတို့ရဲ့လို့လေသူပင်ယူလိုက်ဟိုရဖို့ဆိုရင်ယူပင်ပြောင်းလေပြင်လို့ရရှိတော့ကို1ခုလုပ်ပြီး towards green သာသာတာနေသာသာနဲ့ပတ်သက်လေးကြည့်ရအောင်ဆိုရင်ကျွန်တော်တို့ဘက်ကသတင်းပေးပြီး towards ဆိုတော့လူတန်းကူညီပြီးဘယ်တော့မှလည်းကျွန်တော်တို့ဖွဲ့ရဒီသူတို့ကပြန်မမဟုတ်ဘူးပြည်သူပဲဟာဥထိတ်လာတာစစ်ကောင်စီရဲ့စစ်ကြောင်းကြီး၅ကြောင်းလို့အမည်ပေးထားတဲ့စီမံချက်ကိုမွန်ပြည်နယ်အတွင်းမြို့နယ်အဆင့်ဌာနဆိုင်ရာ22ဌာနကဝန်ထမ်းအကြီးအကဲတွေကဦးဆောင်ပြီးတော့ဆောင်ရွက်နေတာပါစစ်ကြောင်း၅ကြောင်းအဖွဲ့မှာကျေးလက်ဒေသဖွံ့ဖြိုးရေးကျန်းမာရေးနဲ့ပညာရေးဖွံ့ဖြိုးဖို့ဌာနဆိုင်ရာဝန်ထမ်းတွေပါဝင်ကြတယ်ဆိုပြီးမယ်တကယ်လက်တွေ့မှာတော့ PDF အဖွဲ့တွေရဲ့ဒရင်ရဖို့နဲ့စစ်ကောင်စီတက်တဲ့ပူးပေါင်းဖို့သာအဓိကထားစီရင်နေကြတာလို့လည်းမွန်ဒေသခံတွေကယုံကြည်နေကြပါတယ်ချင်းပြည်နယ်တောင်ပိုင်းမတူပီမြို့ရဲ့အဝင်ထွက်အားလုံးကိုစစ်ကောင်စီကပိတ်ပင်လိုက်ပြီးဒေသခံလူထုတွေခရီးသွားလာခွင့်နဲ့ကုန်ပစ္စည်းတည်ယူခွင့်တွေကိုလည်းတားမြစ်လိုက်ပါတယ်။ဒီလိုမျိုးပိတ်ပင်ထားလိုက်တဲ့အတွက်ရေရှည်မှာဘလို့အခက်အခဲတွေကြုံတွေ့လာနိုင်ရတယ်လဲဆိုတာကိုတော့ခနုတုံတည်င်းဌာနကကိုရောဘက်ကစူးစီးထားပါတယ်ရှင်။မတူပီမြို့မှာရခင်ကဒေသခံပြည်သူတွေခရီးသွားမယ်ဆိုရင်အထွေထွေအုပ်ချုပ်ရေးမှူးထောက်ခံစာနဲ့ခရီးသွားလာခွင့်ရှိပြီမဲ့မကြာသေးခင်ရက်ပိုင်းကစလို့ထောက်ခံစာလည်းထုတ်မပေးတော့သလိုခရီးသွားလာခွင့်လည်းမပြုတော့ဘူးလို့မတူပီမြို့ကဒေသခံတူကပြောပါတယ်အဝင်ထက်ကိုမရတဲ့ထပ်သွားလာလို့လုံးဝမရဘူးနှစ်လလောက်ပြိမ့်မယ်လို့ကြားတာပဲအဲ့လိုမင်းတလမ်းဖက်စွန်တော့သူတို့ကဟိုဟာတောထဲပြီမှာပေါ့နော်အလာနီရင်ကုန်လုံးဆိုင်ထားတယ်ခုတလောပဲအဲ့ဒါကိုကြော်တယ်ဆိုတော့ပြစ်မိတ်တို့ပေးထားတယ်ခုတလောဘူးမှမြုပ်ပြင်ကိုမခတ်တာသွားချင်းသွားလာချင်းတဲ့လူတွေနဲ့တို့ထောက်ခံစာလုံးဝမပေးဘူးစစ်ကောင်စီတပ်ဖွဲ့ဟာမတူပီမြုပ်အဝင်အထွက်လမ်းမကြီး၃ခုဖြစ်တဲ့မတူပီမင်းတပ်မတူပီဟာခါနဲ့မတူပီပလဝမြုပ်ကိုဆက်သွယ်တဲ့ကားလမ်းမကြီးတွေကိုမြုပ်အဝင်အထွက်မှာစစ်စည်းကိတ်တွေထားရှိပြီးတော့ဘယ်သူကမှဖြတ်တန်းသွားလာခွင့်မပြုတော့ဘူးလို့သူကပြောပါတယ်မတူပီမြို့ဟာချင်းပင်နယ်တောင်ပိုင်းမှာစီးရဲအရာအချက်ချကြတဲ့မြို့တစ်မြို့ဖြစ်ပြီးစစ်ကောင်စီရဲ့စစ်ဗျူဟာအခြေစိုက်ရာမြို့ဖြစ်တယ်လို့စစ်ကောင်စီတပ်ရင်းနှစ်ခုအခြေစိုက်ထားတဲ့မြို့ဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့အနေနဲ့ယခုကဲ့သို့လှုပ်ဆောင်ရတဲ့အကြောင်းရင်းကိုအတိအကျမသိရပေမဲ့နှလားလောက်တိုက်ပွဲဖြစ်ပွားမှုမရှိတော့ဘဲငြိမ်သက်ခဲ့ပေမဲ့စက်တင်ဘာလ16ရက်နေ့ကစလို့စီးရဲမတူပီတပ်ဖွဲ့နဲ့တကြော့ပြန်တိုက်ပွဲဖြစ်ပွားပြီးစစ်ရဲအခြေအနေတင်းမာနေတာကြောင့်ဖြစ်နိုင်တယ်လို့မတူပီဒေသခံကဆိုပါတယ်မတူပီမြို့ရဲ့အဝင်ထွက်အားလုံးကိုပိတ်ပင်ပြီးခရီးသွားလာခွင့်ကိုရက်ရှိလများအထိပိတ်ပင်မယ်ဆိုရင်ဒေသခံပြည်သူတွေအတွက်စားနပ်ရိက္ခာအခက်ကြုံလာနိုင်တယ်လို့မတူပီမြို့ဒေသခံတူကပြောပါတယ်ပြည်သူတွေထက်ကတော့ဒီမှာလမ်းတွေပိတ်တယ်ဆိုတော့ဘာမှအခုတလဲပစ္စည်းတွေမတင်နိုင်တော့အဲ့ဒါပြီးခဲ့တဲ့လတွေမှာကားတွေဝန်တာတို့ရှိတာပေါ့နော်အဲ့ဒါကိုပဲဒီမှာဝယ်စားနေကြတာမြုပ်ထဲမှာကြံတဲ့ကုန်တွေပေါ့ကုန်စည်းနှုန်းကအပူတက်လာတာပေါ့အထူးကုန်တယ်ဆိုတော့ဆန်တို့ဒီတို့ထောင်ထားတာတွေတော့ရှိတယ်အဲ့ဒါကတော့ပြီးတက်ရုံပဲပေါ့စာဝတ်နေရေရောအလုံးခက်ခဲဖြစ်နိုင်တယ်စစ်ကောင်စီတပ်ဖွဲ့နဲ့ CDF မတူပီတပ်ဖွဲ့တို့ဟာစက်တင်ဘာလ19ရက်ကစပြီး24 25နဲ့28ရက်နေ့အထိတိုက်ပွဲတွေတောက်လျှောက်ဖြစ်ပွားခဲ့ကြပြီးအဲ့ဒီတိုက်ပွဲအတွင်းမှာစစ်ကောင်စီဘက်က18ဦးသေဆုံးခဲ့ပြီး CDF မတူပီဘက်ကရဲဘော်တို့ကြဆုံးခဲ့တယ်လို့ CDF မတူပီတပ်ဖွဲ့ကထုတ်ပြန်ထားပါတယ်ခင်ဗျာခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9နာရီ15မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။